ပြည်သက်များအားလုံးမင်္ဂလာပါရှင်ဝိုင်းဆော့ပါမာချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ပရိသတ်တွေအတွက်တင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းကြောင်းရာတွေကတော့စစ်ဘိုလူမိုက်ဒူစီအိုက်ကမင်းအွန်လိုင်းရဲ့ပြန်လည်မဲ့အနက်ဆုံးမိုက်တွင်ဆိုတဲ့သတင်းမရရရွာတဲ့ရှိရွာကပြူကောင်းဆောင်ဟိုဖန်စီပြီးလက်လုံတဲ့နဲ့ကြီးနေပုံသီးတို့တင်းစီရမိတဲ့သတင်းစားတဲ့သတင်းကြောင်းရာတ
ဒီနေ့ကျွန်တော်တို့ရဲ့ဇာတ်ကောင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်မြန်မာစကားမှာမိုက်တွင်းနဲ့တဲဆိုတဲ့အသုံးလုံးရှိပါတယ်လူမိုက်လူပလာတွေတီလာမယ်အတိညာမယ်မိုက်မဲစွာမကောင်းမှုတွေကျွလွန်ကြတဲ့အခါလူပတ်ဝန်းကျင်ကမိုက်တွင်းမတူနယ်လို့ပြောဆိုဆုံးမကြပါတယ်မိုက်တွင်းတူတာမနဲ့တေခင်ချိန်မီနောက်ရရအတိလဲလာဖို့ဆက်မမိုက်ပဲပြုပြင်လာရင်တော့လူအတိုင်းဝိုင်းကပြန်ကြိုးစို
ာပြီးပြည်လဲမရှိတဲ့အခြေအနေကိုရောက်လာရင်တော့မိုက်တွင်းနဲ့လွန်တယ်လို့သုံးတော့ပြီးလူပတ်ဝန်းကျင်ကစုဆုံးမမှုကိုရက်လိုက်ကြပြီးဝိုင်းဝန်းအပြစ်ပေးကြပါတယ်လူတိုင်းဝိုင်းကပေးတဲ့အပြစ်ဒဏ်ပြင်တန်တရာခီမာအဝီစီငယ်ပါဝင်ဘဝများစွာမိမိပြုတဲ့အကုသိုလ်ဒဏ်ကိုပြန်ပေးဆက်ကြရမှာဖြစ်ပါတယ်မြန်မာနိုင်ငံရဲ့စေဘိုလူမိုင်းဒူးစရိုက်ကောင်တွေဟာလည်းခေဆက်ဆက်မှာပြန်လဲမရှိအောင်ကိုမိုက်တွင်းတူခဲ့ကြပါတယ်မူလပရမဆရာနာရှင်နေဝင်တို့ကလည်းမြမနီမြမဟန်ဆိုရှယ်လစ်တူကိုဖြည့်ညက်ကက်မျက်နှာဖုံးစွလင်ညာခဲ့သလိုဓာဟုဓာချင်းလှန်ကိုလှန်ချင်းရင်ဆိုင်ရတာရှိတော့ကြောင်းလက်နက်မရှိတဲ့ចောင်းသားတွေကိုစုံခေါ်ခဲ့သလို1989ခုနှစ်ငွေဆက်ကိုအရေးခင်းမှာစစ်တပ်ဟာမိုးပေါ်ထောင်မဖောက်ဘူးဆိုတဲ့လူမိုက်စကားပြောပြီးလက်နက်အားကိုနဲ့မိုက်တွေနဲ့နဲ့တူခဲ့တာဖြစ်ပါတယ်လက်ရှိဓမြဘူဆေဟာနာရှင်နေဝင်ဟာ1962ခုနှစ်ဇူလိုင်လ9ရက်နေ့မှာရန်ကုန်တက္ကသိုလ်ဝင်တဲ့အထိသူ့နောက်လိုက်လက်ပါစီစစ်ခွေးတွေကိုစစ်မြေပြင်မှာရန်သူကိုရှင်းမုံတယ်လို့မျိုး G3 ရှင်းမုံရင်ရိုင်ဖယ်တွေနဲ့မန္တလေးဆောင်ရမညာဆောင်ဝင်တဲ့တာမကအဓိပတိလမ်းမတစ်ချောင်းချီတောင်းသားသူကိုအတွဲလိုက်မရမနာပြစ်ခတ်တပ်ဖြတ်ပြီးမိုက်တွင်တူခဲ့ပါတယ်ဒုတိယဆေဟာနာရှင်မျိုးဆက်ဆောမောင်တန်ရွှေတို့တို့ကလည်းရှင်းလင်းလုံးလူလူရေတော်ပုံကြီးကိုတနက်နဲ့ပြစ်ခတ်ဖြိုခွင်းခဲ့ရမှာရံမုံမျိုးတော်ခမ်းမရှိမှတယ်ပြည်သူထားမများစွာတက်ဖြတ်ပြီးမိုက်တွင်တူခဲ့ကြတာပဲမဟုတ်ပါလားပြီးတော့ပါတီစုံပေးမယ်လိန်ညာပြောရေကောက်ဝဲပြင်းရင်ဘားလိုက်ပြန်မယ်ပြောဆိုလိန်ညာလို့မိုက်တွင်ဆက်တူရင်2000ရွှေဝါရောင်ဒေါ်လာရင်းကြီးမှာဘုံကြီးเจ้าတွေကိုရန်သူစကန်ဝင်စီသလိုဂျန်ကျုပ်ရဲ့ဆက်စွာတန်ဃာတော်တွေကိုတက်ဖြတ်မိုက်တွင်တူခဲ့ကြပါတယ်အခုမြန်မာကမြန်မာနိုင်ငံအတွင်းနောက်ဆုံးဖြစ်လာမယ့်စစ်အာဏာရှင်မျိုးဆက်စစ်ဘိုလ်လူမိုက်ဒူးစရိုက်ကောင်မင်းအောင်လိုင်းကတော့ကျွန်တော်မလုပ်ရတာဘာမှမရှိဘူးလို့လူမိုက်စကားဆိုရင်ပြည်သူလူထုကိုဥကောင်းတက်တက်ချိန်ပြပြီးနောက်ပြန်ဆုတ်ဖို့လမ်းမရှိတော့တဲ့မိုက်တွင်းကိုအနက်ဆုံးတူနေတာအလုံးတည်နေကြပြီဖြစ်ပါတယ်2021ခုနှစ်ဖေဖော်ဝါရီလ10ရက်နေ့ကစပြီးစစ်ဘိုလ်လူမိုက်ဒူးစရိုက်ကောင်တာဝါတူခဲ့တဲ့မိုက်တွင်းဟာတစ်နှစ်ခွဲကာလကြာမြင့်ပြီးချိန်မှတော့အဝင်းစီငရဲ့ထီရောက်မဲ့မိုက်တွင်းဟာပြန်တက်ဖို့လမ်းဘယ်လိုမှမဖြစ်နိုင်အောင်နဲ့တထက်နဲ့လာပြီးသူ့ရှိသူစီရိုက်စီရာဇွေကောင်နေဝင်းနဲ့တန်းရွှေတို့ကိုကြော်လွန်သွားခဲ့ပါပြီဖြစ်ပါတယ်။ဆရာထက်တစ်ပတ်ကလက်ဆောင်ထက်ဆိုသလိုလူမိုက်သူစီရိုက်ကောင်မင်းအောင်လိုက်တူတဲ့မိုက်တွင်းဟာကျဲလဲကျဲနဲ့လဲနဲ့တာမို့သူနဲ့သူ့အတိုင်းဝန်နေမှာစစ်အခွင့်တူကမိစ္ဆာတစ်တိုင်းလုံးပြင်မျိုးညင်ဘာသာညင်လူမိုက်သင်ငန်းချုံမိုက်တွေအတွက်ပါနောက်ပြန်မလည်နိုင်အောင်ဇိုးဝါနှစ်ချိုင်မဲမောင်းလာပါတယ်။သူတော်ဘာတမ်းကြီးကိုကျူကျော်သိမ့်မဲ့ကြတဲ့ကိုလိုနီနယ်ချက်ပြည်တိချဖက်စစ်ဂျပန်စားတဲ့လူမျိုးချတိုင်းဓမ္မသားတွေတောင်မကျူးလွန်တဲ့ဆေးရဆွေးမှုတွေဖြစ်တဲ့ကိုလူမျိုးချင်းချင်းကိုမနဲ့အိမ်လာဖမ်းပြီးညနေအလောင်းလာယူခိုင်းတာပါဇက်တဲ့အက်ဆစ်လောင်းတက်တာပြည်သူတွေရဲ့ဥကောင်းကိုချိန်ပစ်တာအသက်သေဆုံးတဲ့အထိရိုက်နှက်တာမပြေးနိုင်တဲ့တက်ကြီးရွယ်ကိုမျိုးသမီးနဲ့ကလေးတငယ်ပါမချမ်းအရှင်လက်လက်မီနဲ့ရှုတက်တာအမျိုးသမီးတွေကိုမရင်ချင်းတက်တာအရသာအိမ်တွေကိုလက်နက်ကြီးနဲ့ပစ်တာလေရင်ပြန်တဲ့ပုံချဲတာရွာလုံးကျွတ်မီရှို့တာစားနဲ့ရိတ်ခါတွေဖျက်ဆီးပြလိုက်တာတောက်သုံးရေရင်ကိုစိတ်ခတ်တာစားတယ်ခွင့်မလွတ်တဲ့မိုက်တွင်းကြီးကိုရန်ကားယုံညံ့စွာတူပြင်းရင်ဆက်တူနေကြတာပဲဖြစ်ပါတယ်ဒါကြောင့်မလို့ကဘာကူလာသမဂ္ဂကနေမြန်မာနိုင်ငံအတွက်ဖွဲ့စည်းပေးထားတဲ့လွတ်လပ်သောစုံစမ်းရေးလုပ်ငန်းစဉ်ဖွဲ့ IMM ရဲ့ကြီးကဲနီကိုလက်စ်ကွန်ဂျီယန်တင်သွင်းထားတဲ့စီရင်ခံစာထဲမှာစစ်အကြမ်းဖက်ကောင်စီဓမြတရဲ့မြန်မာနိုင်ငံအတွင်းကျူးလွန်ခဲ့တဲ့ဆေးရဆွေးမှုတွေအမျိုးသမီးတွေနဲ့ကလေးတငယ်တွေပေါ်ကျွလွန်ခဲ့တဲ့ခိုင်မိုင်းဆိုင်ရာရာဇဝမှုတွေအတွက်ညင်းလို့မရအောင်တက်သေးထောက်ထားပါသုံးသန်းခန့်ရရှိထားပြီးဖြစ်တယ်လို့ပါရှိပါတယ်။ဆာရွက်ဆာရန်ထောက်ထားတွေဗီဒီယိုထောက်ထားတွေအင်တာဗျူးမှတ်တမ်းတွေဂျိုဒူးကနေရိုက်ကူးထားတဲ့ဓာတ်ပုံတွေကိုစုဆောင်းနိုင်ခဲ့တာမို့အစုံမတရားဥပဒေရောမဖြစ်မနေရေးဦးနိုင်တော်မှာဖြစ်ပါတယ်။စစ်ရာဇဝကောင်တို့ကိုတရားဥပဒေရဲ့စုံမကိုမလွဲမသွေခံကြရမယ်လို့ IMM ရဲ့ကြီးကဲကတည်ပြထုတ်ပြန်ထားပါတယ်။
ဒီစားမအိုးဒီကောင်တက်ရရင်စစ်ဘိုလ်လူမိုက်ဒူးစီရဲ့ကောင်းမင်းဟောင်းလိုင်းဦးဆောင်နေမကောင်းဆိုးဝါဆရာဆွေကောင်းတွေလက်ပါစီလူယုံမာတွေဖုန်ကြီးရုပ်တွေတူနေတဲ့မိုက်တွေဟာမြမသမိုင်းမာသားမကကမ္ဘာသမိုင်းမာဘာနာမည်စိုးနဲ့ကပီးထွားလာအောင်နှစ်ရှာယုံညံ့လာတဲ့ပြင်ပြန်လည်းမရှိပဲရုပ်စုပ်ကျင်းနေစွာဆက်သိမ်းရမှာဖြစ်ပါတယ်။ မိဘပြည်သူပေါ်အစောကားဆုံးနိုင်ငံကိုအစိုးဝါဆုံးဖြစ်စီနေတဲ့စစ်ကြေးတားမင်းအောင်လိုင်းတို့ဘလူးတပတ်တသက်ဟာသူတို့အာဏာတီးဖို့ရန်ကားရဲ့ဆက်ပြရင်ပြည်သူလူထုကကြောက်သွားမယ်ထင်ပြီးပိုလို့လူမဆန်းစွာရက်ဆက်ယုံမာလီလီသူတို့မိုက်တွင်နဲ့လီလီဖြစ်ပြီးကိုသေးရင်ကိုတူနေကြတာပဲဖြစ်ပါတယ်စစ်အခွင့်ထူးကဒူးစရိုက်ကောင်းတွေအတွက်တော့ပြည်သူလူထုဆိုတာကမမြင်လည်းမမြင်သိမင်းတမန်ရှုံညုံတော
ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းအရတော့မရေယာရွာရဲရှိရွာကပြူစောဒီကောင်းဆောင်ကိုဖမ်းဆီးပြီးလက်လုံတနဲ့ကြီးနဲ့ဘုံသီးတို့ဒိန်စီယာမီတဲ့သတင်းကြောင်းအရတော့မရေယာရွာရဲရှိရွာကပြူစောဒီကောင်းဆောင်ကိုဖမ်းဆီးပြီးလက်လုံတနဲ့ကြီးနဲ့ဘုံသီးတို့ဒိန်စီယာမီတဲ့သတင်းကြောင်းအရလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်မန္တလေးတိုင်းမရေယာမြို့နယ်ရွာရဲရှိကြီးရွာကပြူစောဒီကောင်း
ပြူတက်တေကတော့ပါသာစာဆိုတဲ့နာမည်တနမာရေးထားတယ်လို့သူကဆိုပါတယ်ပြူကောင်းဆောင်တဲ့အတူကိုမမလက်လုံတဲ့နဲ့တလက်ကြီးငါတာဖုံးတီတလုံးတို့ကိုတင်စီရမိတယ်လို့လည်းထုတ်ပြန်ထားပါတယ်ပြည်သူ့ကောင်ဝေးတပ်ဖွဲ့မတရားပါကဖာဖိုးကောင်းဝေးတော်လိုင်းအင်အားစုဝက်လက်တဲ့ရင်ဆက်ချက်တို့ကပူပေါင်းဖန်စီခဲ့တာဖြစ်ပြီးဒီနေ့မှာဆက်ဆက်မေးမြန်းမှုတွေလှောက်ဆောင်နေတယ်လို့လည်းအဲ့ဒီဖွ
ပြည်ထောင်စုကမှာဆုံးတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ကရင်ပြည်နယ်ကော့ကရိတ်မြို့ပေါ်ရှိကော့ကရိတ်ရဲစခန်းကိုယနေ့နဲ့နောက်ပိုင်းမှာဝင်ရောက်ပြစ်ခတ်မှုဖြစ်ပွားပြီးအပြန်အလှန်ပြစ်ခတ်မှုများဖြင့်တိုက်ပွဲဖြစ်ပွားကြောင်းဒေသခံများထံမှသိရှိရပါတယ်။ဩဂတ်လ19ရက်နေ့နနက်10:00ခွဲချိန်ဝင်ကျင်ကော့ကရိတ်မြို့ပေါ်ရဲစခန်းကိုဝင်ရောက်ပြစ်ခတ်ခြင်းဖြစ်ပြီးအပြန်အလ
ဒီနေ့ကျဆဲဆဲမှုများလှောင်နေကြောင်းဒေသခံတအူးကပြောပါတယ်ရဲစခန်းကိုဝင်ပစ်ကြတာအခုတော့အတန်တိတ်သွားပြီလို့ဒေသခံတအူးကပြောပါတယ်ခရင်ပြည်နယ်ကော့ဂရိတ်မြို့နယ်ဟာ KNU ကိုဆောင်ရွက်မှုများစတိုင်ရှင်းလင်းခံနေရတာကြောင့်အုပ်ချုပ်ရေးမှုများအင်ပြင်းမထွက်ရတဲ့သတင်းကြောင်းအားလေးကိုဆက်လက်တင်ဆက်ပေးခြင်းပါတယ်ရှင် စေကောင်းစီကအုပ်ချုပ်ရေးမှုနဲ့ရာယီမှုဆယ်မှုများတွေရှင်းလင်းခဲ့ရတဲ့ဇာတိုက်ဖြစ်ပေါ်နေတာကြောင့်အုပ်ချုပ်ရေးမှုတွေပြင်မထွက်ရကြဘူးလို့ဒေသခံတွေစီကသိရပါတယ်။ကျမတို့ရက်ွက်ထဲကအုတ်ကြီးစိုးအပြင်လုံးဝမထွက်ဘူး။အိမ်ထဲကနေပဲညွှန်ကြားတာသူလှုပ်ရှားရှိတာတွေလက်မှတ်ထိုးရှားရှိတာတွေကိုတုံယုံကြည်ရတဲ့ရှာယီမှုတယောက်ကိုလွှဲထားတယ်။ဒါမှမဟုတ်သူလက်မှတ်ထိုးမှဖြစ်မယ
တာဝီရောင်မြို့နယ်တွင်နေထိုင်သူတဲဦးကပြောပါရယ်